ပြည်သူများခင်ဗျာ Cool Man Fashion ရဲ့ Polka.dot Collection မိတ်ဆက်ပွဲကိုတော့ Junction Square Center ရဲ့ Promotion Area မှာကျင်းပပြုလုပ်ခဲ့ပါတယ်ပြည်သူများအားလုံးပဲမင်္ဂလာပါခင်ဗျာပြည်သူများအတွက်စိတ်ဝင်စားဖို့ရပွဲခမ်းနားမြင်ကွင်းတွေကိုရခွေးတင်ဆက်ပေးနေတဲ့ကျွန်တော်တို့ရန်ကုန်မြင်ကွင်းရဲ့ဆင်ကနေကြိုဆိုပါရခင်ဗျာဒီနေ့မှာတော့ကျွန်တော်ခွေးရောက်ရှိနေတဲ့ Junction Square Zeewe Center ရဲ့ Promotion Area မှာကျင်းပပြုလုပ်နေတဲ့ Cool Man Fashion ကနေပြီးတော့ဦးစီးကျင်းပပြုလုပ်တဲ့ Polka.dot Collection Show ပွဲကိုပြည်သူများကိုတင်ဆက်ပေးခြင်းပါတယ်ဒီနေ့မှာဆိုရင်တော့ Cool Fashion ကနေပြီးတော့အသစ်တင်သွင်းလာတဲ့ Polka.dot Collection Man Fashion နဲ့ပတ်သက်ပြီးပြည်သူများကအကြောင်းအဆိုသိရှိရမှာဖြစ်တဲ့အတွက်ဆက်လက်ပြီးတော့ရှင်းစားပေးပါအောင်ခင်ဗျာအခမ်းအနားကိုတော့ Cool Man Fashion ရဲ့မိဟောင်းမိတ်သက်ကစတမာများအနုပညာရှင်များစာနေစင်းမီဒီယာများနဲ့တာဝန်ရှိသူများစုံစုံလင်လင်တက်ရောက်ခဲ့ပါတယ်ဒီနေ့ခန္ဓာကျင်းမဖြစ်ပုံနဲ့ပတ်သက်ပြီးတော့တာဝန်ရှိသူတူကအခုလိုပဲဖြေကြားပေးထားပါရခင်ဗျာ။ဘာမင်္ဂလာပါခင်ဗျာ။မင်္ဂလာပါ။ဟုတ်ကဲ့ပါဒီနေ့အမားတို့ပေါ့နော်ဒီ Cool Man Wear ကနေပြီးတော့ပေါ့နော်ဒီနေ့ show wear လေးကျင်းမပြုလုပ်ခဲ့ပုံလေးပြပြစေခင်ဗျာ။အမားတို့ကဒီ Cool Point ကတော့နှစ်တိုင်းလုပ်ဖြစ်တာပေါ့နော်ဒါပေမဲ့ဒီနေ့ကကြာတော့2016 2015ဒီဆောင်းရည်ဒီ fashion လေးနည်းနည်းပြကျင်တာပါမမတို့ product လေးထွက်တဲ့ design လေးပြကျင်လို့လုပ်ဖြစ်တာပါဒီမှာဒီနေ့ပွဲရမှာပေါ့နော်ဒီ cool man wear ကနေပြီးတော့အမအောင်နေတဲ့ဒီနေ့ polka.dot fashion ကိုမိတ်ဆက်ပေးဖြစ်ခဲ့တဲ့ပုံလေးကိုလည်းပြပြစေအောင်ခင်ဗျ polka.dot fashion ကကြတော့ဒီအမရဲ့ cool brand ကတော့အများသောအားဖြင့် sport လေး deck လေးရော basics ကိုသွားရပါတော့ဒါပေမဲ့ဒီနေ့ကျတော့ polka.dot ဆိုတော့နည်းနည်း sport လေးကြီးသွားတယ်အဲ့ခံစားမှုကဘာနဲ့တူလဲဆိုတော့ width high ရင်cute ဖြစ်မယ်နောက်ပြီးရင်ပပလေးနဲ့ပေါ့လူငယ်ဆမ်းမယ်ပေါ့နော်ဟိုမအမ design တွေကြည့်ရင်တော့ပိုကြီးရောမြင်မှာပါနော်ဟုတ်ကဲ့ပါဒီနေ့မိတ်ဆက်ပေးတဲ့ fashion trend ဟာဆိုရင်လေဒါချိုးချုပ်သားရောတုံးဆထားတဲ့ဒီအသားတွေရောကောင်းမွန်တာတွေ့ရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းရှင်းပြပေးပါအောင်ခင်ဗျာ cool fashion မှာက 100% cotton ကို base ထားတယ်ဒါပေမဲ့ spandex တို့ပိုလီတို့ဘာလို့လဲတခါကြရင် 50-60 ရောတယ်ကွာအဲ့ခါကြရင် show ရတာလဲကောင်းတယ်။နောက်ဝေးရတဲ့ကြာလဲတက်တော့တက်တာဖြစ်တယ်။ခြိသားဆိုရင်ပဲကြေတော့အဲ့လိုမျိုးနည်းနည်းရောလေးတခါတည်းထက်ချုပ်ထားရပါဘောနော်။ဟုတ်ကဲ့ပါ။ဒါဒီနေ့အကွဲခန်းနားကနေပြီးတော့ cool ကနေပြီးတော့ဗမာပြည်သက်များတဲ့ပြောပြခြင်းနဲ့မှတ်ချက်စကားရှင်းလဲကြားပါရစေ။ cool ပွဲလေးကတော့နှစ်တိုင်းဒီပါလုပ်ဖြစ်ပါတယ်။နောက်ဒီနေ့ product launch လေးကိုလဲအခု TV မှာကြည့်ပြီးရဆိုရင်ဆိုင်လေးမှာလိုက်ပြီးတော့အားပေးစေချင်ပါတယ်။နောက်အကယ်၍တော့တနည်းတစ်နည်းတော့ fashion တွေကတော့ကောင်းအောင်ဒီထက်ဖန်တီးွားတာပေါ့နော်အမတို့ရဲ့ Bangkok က art နိုင်ဟို designer တွေကတော့နှစ်မှာတနည်းတစ်နည်းမှာမျိုးစုံနဲ့မတူတဲ့အခမ်းအနားမှုတွေပေးွားမှာပါဒီထက်လည်းကောင်းတဲ့အတွက်ကောင်းအောင်စူးစမ်းသွားပါမယ်လို့ပြောကြချင်ပါတယ်မောင်လေးကျေးဇူးများကြီးတင်ပါတယ်ပြည်သူများခင်ဗျာဒီနေ့ရဲ့ Cool Man Fashion ရဲ့ polka.dot collection မိတ်ဆက်ပွဲမှာတော့ပထမဦးဆုံးအနေနဲ့ trendy business wear များဖြင့်အမျိုးသား model များကဝတ်ဆင်ပြသခဲ့ပါတယ်ပြည်သူများခင်ဗျာဒီနေ့မိတ်ဆက်ခဲ့တဲ့ Cool Man Fashion ရဲ့ပေါ်ကာဒတ်ကော်လရှင်နဲ့ပတ်သက်ပြီးတရုတ်ဆောင်မော်ဒယ်ကာရာမာအခုလိုပဲဖြေကြားပေးခဲ့ပါတယ်ခင်ဗျာဒီနေ့မိတ်ဆက်ပေးတဲ့ fashion trend ဟာဆိုရင်လေဒါချိုးချုပ်သားရောတုံးဆထားတဲ့ဒီအသားတွေရောကောင်းမွန်တာတွေ့ရပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့လည်းရှင်းပြပေးပါအောင်ခင်ဗျာဟုတ်ကဲ့ဒီ fashion ကတော့ကျွန်တော်တို့ဒီခူးကအဓိကတော့အဲ့လို slim fit ပုံစံလေးပေါ့နော်ဟိုအသားကလည်းကျွန်တော်တို့ဒီရာဒီဥတုဒီရန်ကုန်ကရာဒီဥနဲ့လည်းလိုက်ဖက်တယ်အဲ့လိုမျိုးအသားပေါ့ဝတ်လိုက်တာနဲ့ပူတယ်ဆိုတာမခံစားပါဘောနော်မကျွန်တော်အခုဝတ်ထားတဲ့ကုတ်ပုံစံမျိုးဆိုရင်ဟိုခြားလူတွေကထင်မှာပေါ့ဒီကုတ်ဝတ်လိုက်ပြီးဆိုရင်တော်တော်လေးကိုပူမယ်ပြီးရင်ကြက်ကြက်တတိန်နေရမယ်ပေါ့နော်ဟိုကောင်းကျင်းတို့ထုတ်ထားတယ်လို့ပဲအဲ့လိုမျိုးဖြစ်မယ်လို့ထင်တယ်ဒါပေမဲ့ကျတော့ဒီအသားတွေကဟိုပြောဆိုမက်ထရိုပိုလစ်အဲ့လိုအသားတွေပေါ့နော်အဓိကခန္ဓာကိုယ်အေးမြအောင်
ปีไหนเนี่ยไอ้เมียไอ้เมียไหนส่วนสี่เดียร์ตายเนี่ยโชคดายด้วยโอ้เจ๊เจ๊เด็ดเลยมาพี่เด็ดพี่โอ้ปีปูบี้เลยคอมฟอร์ตเวฟพี่เด็ดไอ้ดาวดีฟเฟอร์เชนี่เราตัวเราลิมายบาร์เลยไอ้หนามาร์โร่เจ๊ดรางอนเดซ่าพ่วยเอกาลามยานในเดนสักเคบีแต่ยาวลาในปริตามยาโกเลสซามยาปีเอเคบาร์เองဆလဘီစမက်ကက်ရှူဖက်ရှင်များဖြင့်အမျိုးသားမော်ဒယ်များကတင်ဆက်ပြသခဲ့ပါတယ်ဒီနေ့ပြသသွားတဲ့ Poka.dot Collection Trendy Business Collection စမက်ကက်ရှူ Collection များဟာဆိုရင်တော့အမျိုးသားများအတွက်ရုံးလုပ်ငန်းဝင်မှသာမကပဲပါတီပွဲများခရီးသွားလာရမှာပါပေါ့ပါစွာဝတ်ဆင်နိုင်တဲ့အတွက်fashion chip ပြည်သူများအတွက်အခုလိုပဲတင်ဆက်လိုက်ရပါတယ်ချစ်ချူအားပေးကြတဲ့ပြည်သူများအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ